မင်္ဂလာပါခင်ဗျဒီညတပေါင်းလာပြည့်ညမှာနက်ခတ်အတဲ့ဆုံးနဲ့ဘာသာရေးလုပ်တဲ့နေရာမှာဝိဇ္ဇာတွေအမြင်နိုင်ဆုံးဝိဇ္ဇာတွေအသိနိုင်ဆုံးဒီမှာတွေကနှက်ကောင်းနေမြတ်တွေအတိမတ်အပြုနိုင်ဆုံးအချိန်ကည10:28ပါမနက်ခင်း4:06:09အဲ့ဒီအချိန်တွေကနက်ခတ်အကောင်ဆုံးအချိန်တွေအဲ့ဒီအချိန်၃ချိန်နေရတစ်ချိန်ကိုဘာသာရေးကြိုးစားအားထုတ်ပြီးဂါထာမန္တန်နဲ့ရွတ်ဖတ်တဲ့ဆယ်မြစ်တာပို့ပွားများပြီးပြီးစိတ်ပြီးတော့ဘာသာရေးအရေးအောက်ကိုခုလုံနိုင်ရပါစေကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေခင်ဗျာ